ာပါခင်ဗျာဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရန်ကုန်တိုင်းဒေသကြီးတန်လင်းမြို့နယ်မှာရှိတဲ့တမိုင်းဝင်ကြိုက်ခေါက်စည်းရုံးမြတ်ကြီးနဲ့အခြားသောတမိုင်းမှတ်တမ်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်။တန်လင်းရန်ကုန်ကိုတွေ့တန်းထားတဲ့သတားကြီးပေါ်ကလမ်းမျောကြည့်လိုက်မယ်ဆိုရင်တန်လင်းရေနံချက်ဆက်ရုံဝင်းထဲကကုန်းကပူထိပ်ဖျားမှာမွေးနှမ်းမျောစည်းရဲလို့သမိုင်းဝင်ထင်ရှားတဲ့လွမ်းစည်တွေတစုကိုဖူးတွေ့ရမှာလည်းဖြစ်ပါတယ်။ရှင်မွေးနှုံဆိုတာကတော့တန်လင်းဘောဟာသေနာမင်းနဲ့တထုံမင်းသမီးရဲ့သမီးတော်သူဥနာဒေဝီတို့လက်ဆက်ပြီးကိုဝင်ရရှိလို့နေစီလာစီမှာကလေးမီမဖွားနိုင်မဲသူဥနာဒေဝီမင်းသမီးလေးဟာကန့်ကွန်ခဲ့ရပါတယ်။ဒါကြောင့်မင်းသမီးကိုတုတ်တံမှာတကြိုတဲ့အခါမှာတော့ဝမ်းမိုက်ပေါက်ကွဲပြီးရှင်မွေးနှုံမင်းသမီးလေးကိုမွေးဖွားခဲ့တာလည်းဖြစ်ပါတယ်။တုတ်တံတစားပြင်မှာမွေးဖွားခဲ့တဲ့အတွက်ကြောင့်လဲတစားပြင်မှာပဲအင်းတဆောင်ဆောက်လုပ်စေပြီးတပင်နိုင်များနန်းတပွဲအဆောက်ရှောက်များနဲ့ပြုစုကျွေးမွေးထိမ့်သိမ့်လို့ထားခဲ့ပါတော့တယ်။မင်းသမီးလေးရဲ့နာမည်ကတော့ရှင်မွေးနွန်းမဖြစ်ပါတယ်။ရှင်မွေးနွန်းဆိုတာကတော့ကရင်ဘာသာနဲ့ပြန်လည်ရှင်သန်သူလို့အဓိပ္ပာယ်ရပါတယ်။လာချင်းရဲ့အနီးလေးခီမွေးတဲ့မြို့တန်လျင်မင်းနန္ဒာရဲ့ခြေလန်းတွေကိုမြင်လာတဲ့ဘီရင်ကြီးကတုတ်တံတစားပြင်မှာမွေးဖွားသူအားဘလို့မှသဘောမတူနိုင်တဲ့အတွက်တန်လင်းဘက်ကိုခြေဥမှမလှည့်ရလို့အမိန့်တော်ချမှတ်ထားတဲ့ကြားကချက်တက်တိတွေရစ်ပတ်နှောင်ချီထားတဲ့မင်းနန္ဒာကိုတော်လေးကတော့လူမြင်သူမြင်ခီးမနေမဲငမွေးရင်မိချောင်းကိုအကူညီတောင်းလို့ရေချောင်းခီးနေကကျင်နာချစ်ဦးမွေနှုံမင်းသမီးလေးကိုနှကိုရူချစ်ရမြကျင်နာယူရလို့မှမဆုံးသေးခင်ကံကြမ္မာစိုးရစ်ပိုးမွေနှောက်လေတော့ရန်ကျွင်းရန်စာမကင်းနဲ့မလက်တူမိချောင်းနဲ့ငမိုးရိတ်တို့ဟာအကိုမြစ်တွင်မှာစီချင်းတိုက်ခဲ့ကြပါတယ်။ဒါကြောင့်အာခရွင်းကမင်းနန္ဒာကိုတော်လေးဟာနှွေးရမှာအေးလာတော့ဘူတထောင်စိတ်ကန်းကိုအတော့နေလို့ကမ်းပေါ်တင်ပေးလိုက်တဲ့အခါမှာတော့မင်းနန္ဒာကိုတော်လေးဟာအသက်မတ်ခံတာဖြစ်နေပါတော့တယ်။ရှင်မွေးတော်မင်းသမီးလေးဟာချစ်သူမင်းနန္ဒာကိုတော်လေးမိတဲ့ကြိုးတဲ့ပွဲကိုလည်းချစ်သူမျက်နှာကိုနှောက်ဆုံးကြည့်ချင်းနဲ့တောင်းရောက်ကြည့်ရှုရင်းတက်ရောက်ခဲ့တယ်လို့ဆိုကြပါတယ်။ပုံမြင်ဆန်းဆန်းစကားတွေအရတော့မင်းနန္ဒာကိုတော်လေးမိသူကြွာမှာထွက်လာတဲ့မိဂိုးတန်းတွေဟာချစ်သူမွေနှမ်းမင်းသမီးလေးရှိအားတန်လျင်ဘက်ကိုတွေ့တန်းနေတယ်လို့ဆိုကြပါတယ်။မိတို့ပင်ဖြစ်စေကမူယောက်ျားကြိုက်တော့ဆိုက်ဆိုက်လားမိန်းမကြိုက်တော့မျောလိုက်ရတာဆိုတဲ့အတိုင်းပဲအခုမြင်တွေ့နေရတဲ့ဒီတောင်ကုန်းလေးကနေမွေနှမ်းမင်းသမီးလေးဟာတကုံမင်းသားလေးမင်းနန္ဒာလာရလန်းကိုမျောတဲ့နေရာဖြစ်ပါတယ်။အဲ့ဒီနေရာလေးမှာရန်နာရှင်သူမြတ်ရှိပါတို့ရဲ့တက်တော်မူရုံများကိုထာပနာပြီးကြိုက်ခေါက်ဆရာတော်ကိုအမှုထားလို့ကိုတော်ပြည့်လွမ်းစီဒီလေးကိုချစ်သူမင်းနန္ဒာအတွက်ယေစုလို့တည်ထားခဲ့ရလဲဖြစ်ပါတယ်။တက်ရက်1229ခုနှစ်မှာတော့တန်လင်းမြို့နယ်တထေးကွင်းကျေးရွာကအလှရှင်တွေကထပ်မံပြုပြင်ရာမှာယခုအခါမှာဆိုရင်ညံတော်44တောင်ရှိပြီးအခုလိုပူးတွေ့နေရတာလဲဖြစ်ပါတယ်။ကျက်သေးဆောင်သမိုင်းဝင်ကြိုက်ခေါက်စည်းရောမြတ်ကြီးကိုတော့တထုံမင်းစုလသီရိမာတော်ခါနဲ့ရသေးကြီးအရှင်ခေါလခါတို့ကသာသနာတော်နှစ်240ခုနှစ်မှာဂေါတမမြတ်စွာဘုရားသခင်ရဲ့ဆန္ဒတော်မြတ်6စုကိုဌာပနာပြုပြီးတန်လင်းမြို့ရဲ့အချက်ချာဘူနေရလို့သတ်မှတ်ရတဲ့လိုင်းပုတ်ကောင်မှာစတင်တည်ထောင်ကိုယ်ွယ်တာလည်းဖြစ်ပါတယ်ဆန်သောရှင်ဆိုတာကတော့ကျွန်တော်ဇီတော်မြတ်ရဲ့မူလဖရာတကာဖြစ်တဲ့ခေါလကရေသိနဲ့တထုံပြင်းစုရမှာတောကမင်းတရားကြီးတို့ကမြတ်စွာဘုရားရဲ့ဆန်တော်6စုကိုပင်ဆောင်လာပြီးဌာပနာထားတဲ့အတွက်ဆန်တော်လို့ဝေရမိရပါတယ်ရှီဟောင်းသမိုင်းဝင်ဆန်တော်ရှင်ချိုက်ခေါက်ချိုက်ခေါက်ဆိုတာကတော့ကျွန်တော်တို့ရဲ့မူလဖရာတကာဖြစ်တဲ့ခေါလကရေသိရဲ့အမိကိုဆွဲပြုပြီးတော့ခေါက်စီတီဆိုပြီးတော့ဖြစ်လာတာနေတစ်ဖြည်းဖြည်းကျွန်တော်မွန်ဘာသာနဲ့ချိုက်ခေါက်ဆိုပြီးတော့ဖြစ်လာတာဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့ဇီတော်ရဲ့ဘွဲဟာရှိဟောင်းသမိုင်းဝင်စံတော်ရှင်ကြိုက်ခေါက်စီတော်မြတ်ရဲ့လို့ဝဲတော်ရရှိပါတယ်ဖြစ်ပါတယ်ခင်ဗျာလိုက်ပုတ်ကုန်းဆိုတာကတော့ရှေ့ရခင်နှစ်ပေါင်းများစွာကနိုင်ငံသားသမောများစိုက်ကပ်ဖြတ်သန်းသွားပြီး
တမောရီရဲ့လှိုင်းဒီရီရဲ့လှိုင်းပုံသမျှကိုခံခဲ့ရတဲ့ဂုံးမြေဖြစ်တဲ့အတွက်လှိုင်းပုံဂုံးလို့ခေါ်ခြင်းလည်းဖြစ်ပါတယ်သာသနာတော်နှင့်240ခုနှင့်စတင်တည်ထားတဲ့အချိန်ကတိုက်စီတီဖြစ်တည်ထားခဲ့တာဖြစ်ပါတယ်မြန်မာသက်ကရ424ခုနှင့်ခရစ်နှစ်1062ခုနှစ်မှာပကံပြည့်ရှင်အနော်ထာမင်းကဂံဝင်အုပ်ဖြစ်တိုးချဲ့တည်ထားရာတိုက်စီတီမှပြတ်သက်ဟောင်းကိုဖယ်ရှားပြီးတင်တိုင်းစီတီဖြစ်အစားထိုးတည်ထားခဲ့ပါတယ်မြန်မာသက်ကရ910ခုနှစ်မှာငလင်လောက်ခတ်မှုကြောင့်ဇေတော်ကြီးဟာပြိုကျပျက်စီးပြီး916ခုနှစ်မှာတော့ဟန္တာရီစင်မြူရှင်ပညာဦးမင်းကအနော်ထာမင်းကြီးတည်ထားတဲ့အတိုင်းညံတော်ကိုမြှင့်၍28တောင်တင်တိုင်းစီတီအဖြစ်ထပ်မံတည်ထားခဲ့ပါတယ်။မြန်မာသက်ကရ958ခုနှစ်အရောက်မှာတော့ဇေယျတော်ဟာနှစ်ချမ်းကွဲပြီးအုပ်ပုံဘွားသို့ရောက်ရှိခဲ့ရပါတယ်။ဒါကြောင့်ရာဇာရိမင်းဟာရှိပြီးသားဌာပနာတော်များအပြင်ဌာပနာအသင်းများထပ်မံဖြစ်တည်ပြီးညံတော်ကိုလည်းအတောင်30အထိမြှင့်ကထပ်မံပြုပြင်တည်ထားခဲ့ရာသက်ကရ959ခုနှစ်မှာပြည်စီပြီးရွှေသင်္ကန်းကတ်လှူပူဇော်ခဲ့ပါတယ်မြန်မာသက်ကရ924ခုနှစ်နေုံလာဆန်း6ရက်နေ့ဗုဒ္ဓနေ့မှာတော့ကြီးစွာသောငလင်လှုပ်ခတ်ပြန်သောကြောင့်ပန်းနေကုံမှာမကျန်းပြိုကျပျက်စီးခဲ့ရပါတယ်ဒါကြောင့်ဘုရင်တော်မင်းတရားကြီးကတီယိုနိုင်ငံတီးရီလင်္ကာမှာရရှိတဲ့နဖူးသင်းချစ်တော်တပ်မြတ်ကိုပါထပ်မံဖြည့်သွင်းဌာပနာကညံတော်96တောင်အထိကြိုက်ခောက်စီတော်ကိုပြန်လည်ပြုပြင်ခဲ့ပါတယ်။ဒါအပြင်စင်ကံကြောင်ထီကိုလည်းရေမြင်တော်အရှိတောင်ပတ်မှာတင်လှူခဲ့ပါတယ်။ဟောကျွန်တော်စီတော်မြတ်ကိုလာရောက်ဖူးမြော်မယ်ဆိုရင်တော့ကျွန်တော်စီတော်မြတ်မြတ်ကြီးပေါ်မှာသမိုင်းဝင်တဲ့အထောက်ထားအဲလေးလေးလေးလည်းရှိပါတယ်ဒါခဏကျွန်တော်ပြောသလိုကျွန်တော်ဇေယျတော်မြတ်ကြီးပေါ်မှာစူတောင်းပြည့်တဲ့သာသနာပြုပုဂ္ဂိုလ်ကြက်ခောက်ဘူဘူကြီးဆိုတာလည်းမြောက်ဖက်မြို့မှာပဲအဖက်မှာရှိပါတယ်အဲဘူဘူကြီးဆိုရင်လည်းကျွန်တော်တို့အဲဘူဘူကြီး၄ပါးအဲစုလေဘူဘူကြီးမော်ဘီဘူဘူကြီးဘူသထောင်ဘူဘူကြီးအနောက်ကြက်ခောက်ဘူဘူကြီးဆိုတော့ဘူဘူကြီး၄ပါးသာသနာပြုပုဂ္ဂိုလ်တွေပေါ်ပေါက်ခဲ့တဲ့ဖြစ်တဲ့ထဲမှာကျွန်တော်တို့ကြက်ခောက်ဘူဘူကြီးရဆိုရင်ဒါကြက်ခောက်ဘူဘူကြီးရဆိုရင်ဒါကျွန်တော်တို့အဲအချုပ်ဖြစ်ပါတယ်။အောင်းဆောင်ဖြစ်ပါတယ်။အဲ့တော့ဘူဘူကြီးစီမှာလည်းလာရောက်ပြီးစုတောင်းလို့ရပါတယ်။အဲ့တော့သမိုင်းဝင်တဲ့ဟာကတော့ကျွန်တော်ပြောလို့ကျွန်တော်တို့ရဲ့မြောက်ဖက်မုတ်ဤနေမှာဒါကျွန်တော်တို့ရဲ့ရတုဘီရင်စစ်ဘီရင်ဟုတ်လားနတ်ရှင်တော်ရဲ့ဂူစီတီပေါ့ဂူစီတီရှိပါတယ်။ဒါဆိုလည်းနှစ်ပေါင်း400ကျော်နေပြီဖြစ်ပါတယ်။ဒါဂူစီတီလည်းရှိပါတယ်။အဲ့ဒီမြောက်ဖက်ကိုမြောက်ဖက်မုတ်မှာဆက်သွားလိုက်လို့ရှိရင်ကျွန်တော်တို့အောက်ချိန်နားမှာကျွန်တော်တို့စာဆိုဘီရင်အရှိန်နန်းတွင်စာစုဝင်းကြီးပြရစာရဲ့ဂူဘိမ့်မှန်ကြီးလည်းတည်ရှိပါတယ်။ဒါကတော့ကျွန်တော်တို့ဇေဒီတော်မြတ်ကြီးပေါ်မှာဒါသမိုင်းထင်တဲ့ဟာရှိပါတယ်။နောက်ခါကျွန်တော်တို့ရဲ့အရှိန်တောင်တော့တင်းလာအရှိန်တောင်နောက်မှာလည်းဒါလောင်မင်းတရားကြီးကနေပြီးတော့ဒါဆစ်ချီသွားတဲ့အခါမှာကျွန်တော်တို့ဇေဒီတော်မြတ်ကြီးပေါ်မှာလာရောက်ပြီးတော့ဒိဋ္ဌန်တဲ့အချိန်မှာလူတန်းခဲ့တဲ့စင်ယုတ်ခံ၆ထီးဆိုတဲ့ယုတ်ကြီးရတဲ့လက်ရှိတည်ရှိနေတာရှိပါတယ်။ကျွန်တော်ဇေဒီတော်မြတ်ကြီးပေါ်မှာလာရောက်ဖူးမြော်တဲ့အချိန်မှာဒီလိုသမိုင်းဝင်တဲ့ထောက်ထားလေးယူလေတွေ့မြင်ရမှာဖြစ်ပါတယ်မြန်မာတက်ရက်1130ခုနှစ်မှာတော့ငလျင်ကြောင့်ကြီးဝဲမှအထက်ပြိုကျခဲ့ရာပြစ်စင်ရနဲ့ပန်းတင်ကုန်တို့ကွဲဧည့်ခဲ့ပါတယ်။ဒါကြောင့်မြေရူးမင်းခေါ်စင်မြူရှင်မင်းကပြန်လည်တည်ထားခဲ့ရာရွှေတကုံပုံလူစည်းဒီဖြစ်ပြီးညံတော်အမင်းကတော့108တောင်းထိရှိခဲ့ပါတယ်။မြန်မာသက်ကရ1292ခုနှစ်မှာတော့ဗကုငန်လင်းနဲ့အတူငန်လင်းတန်ကိုခန်းရတဲ့အတွက်ကြောင့်ခေါင်းလောင်းပုံအထက်ပိုင်းကပြိုကျခဲ့ပါတယ်။ဒါကြောင့်ဇေရောဂောပကဖွဲ့မှကြီးကျက်ပြီးအလှရှင်ပေါင်းစုံတို့က1294ခုနှစ်မှာစုပေါင်းပြန်လည်တည်ထားခဲ့ရာညံတော်မြင့်123တောင်ရှိပြီးအခုလိုကြီးညိုတက်ပေစွာဖူးတွေ့နေရတာလည်းဖြစ်ပါတယ်ဆက်ဆက်မှာဒါ
ပြုပြင်ခဲ့တယ်ဒါနောက်ခါကျွန်တော်တို့အနေနဲ့ဒါအုပ်ချုပ်မင်းလုပ်တဲ့လူတွေဟာဆိုရင်လည်းအဲကောင်းမှုကုသိုလ်တွေလုပ်မယ်အရေးကြီးတဲ့ကိစ္စရတွေဆောင်ရွက်မယ်ဆိုရင်ကျွန်တော်ဇေတော်မြတ်ကြီးမှာလာရောက်ပြီးတော့တိုင်တယ်ပြီးတော့ဆောင်ရွက်တဲ့ခါမှာအောင်မြင်မှုတွေရခဲ့ဆိုတာလေးရှိခဲ့ပါတယ်ဒါတွေဟာဆိုရင်ကျွန်တော်ဇေတော်မြတ်ကြီးရဲ့ဒါထူးခြားတာဖြစ်ပါတယ်နောက်တစ်ခါကျွန်တော်ကြိုက်ခေါက်ဘူးဘူးကြီးဆိုရင်လည်းအခုဆိုရင်ကျွန်တော်တို့နိုင်ငံခြားသားတွေအထူးသဖြင့်အထူးသဖြင့်ကျွန်တော်ထိုင်းနိုင်ငံသားတွေကလာရောက်ပြီးတော့ဒီမှာဆူတောင်းပြီးတော့လူအင်ဆန်သားတွေလာပြီးတော့အဲတောင်းဆူတောင်းကြတာတွေလည်းရှိကြပါတယ်သူတို့ပြေးကြတယ်လို့လည်းကျွန်တော်တို့ဒါသိရှိရပါတယ်အခုဆိုရင်ကျွန်တော်တို့တလဆိုရင်အာယူရီးယားထိုင်းနိုင်ငံသားအပါဝင်နိုင်ငံခြားသားအပေါင်းကျွန်တော်တို့အနည်းဆုံး900ကျော်ထောင်ဒီပါလောက်လာရောက်ပြီးတော့ဒီဇေယျတော်မြတ်ကိုခုမြောက်ဆူတောင်းပြီးတော့ဆောင်ရွက်နေတာလည်းတွေ့ရပါတယ်ဒါမှမဟုတ်ကျွန်တော်တို့မိတ်ဆွေတွေအနေနဲ့လာရောက်ပြီးတော့လုံငန်းကြီးဆောင်ရွက်မယ်ဆိုရင်ကျွန်တော်တို့ဇေယျတော်မြတ်ကြီးမှာလာရောက်ပြီးတော့ဆူတောင်းပြီးတော့ဆောင်ရွက်လို့ဆိုရင်အောင်မြင်မှုတွေရရှိနိုင်မယ်လို့ဖြစ်ပါတယ်တန်လျင်စားငစင်ကကိုချိန်မုံရအတွက်တက်ဂရိတ်994ခုနှစ်မှာအင်းဝဘင်ဟာတန်လျင်ကိုရေချောင်းချီချောင်းအင်းအားအဖြစ်ဖြစ်ထိတက်တိုက်ခတ်ပြီးအောင်မြင်တော်မူတဲ့အတွက်တကူလာပြီးရော3ရက်နေ့စနေနေ့မှာတော့တန်လျင်မြို့လယ်မှာငစင်ကအားလူများရှိမှတကြင်ထိုးကကွက်မြက်စေခဲ့ပါတယ်။ဒါပြင်တောင်ကိုပြင်းနတ်ရှင်တော်ကိုလည်းငါတောင်ကိုနိုင်မလင်းနဲ့သိမ့်ယူတော်မမူတင်ကိုပင်ပြန်၍မြို့သားပေးသနာတော်မူခဲ့ပါတယ်။ငါ၏ကျေးဇူးကိုမှမထောက်သူကလောက်ကလားကြုံခံခြင်းရမလားဆိုပြီးအမျက်တော်ဘွားကမြို့လယ်မှာတက်စီခဲ့ပါတယ်ညီတော်မင်းရဲ့ကြောင့်ထင်ရဲ့ခွင့်ပန်လျှောက်ထားမှုကိုအင်းဝဘရင်ကကြီးကြီးသားသားခွင့်ပြုခဲ့တဲ့အတွက်ကြောင့်ကြိုက်ခေါက်စီရီတော်ရဲ့မြောက်ဖက်ဇောင်းတန်းအစင်ဝဲဘက်ကက်ရလက်ကုန်းမြင်မှာတော့နတ်ရှင်တော်ရဲ့အယိုးပြအိုးကူစီရီကိုဆွေတော်မျိုးတော်များကလည်းမွန်မြတ်သည့်တက်တော်များဆင့်လူတော်များဌာပနာပြီးတည်ထားခဲ့ဒီမှာယနေ့ဆိုရင်နှစ်ပေါင်း400ဆုံးခဲ့ပြီပဲဖြစ်ပါတယ်စံတော်ရှင်ကြိုက်ခေါက်စီတော်မြတ်ကြီးရဲ့ဝတ္တကနယ်မြေမြောက်ဖက်မှာတော့လေးဘက်လေးတန်းအုတ်တိုင်းနေကာယံထားတဲ့ခြံဝင်းလေးတစ်ခုကိုတွေ့ရမှာပါအဲ့ဒီခြံဝင်းလေးကတော့ဝင်းကြီးပရိသတ်ရာဇာရဲ့ကုပိတ်မှန်ပဲဖြစ်ပါတယ်ဝင်းကြီးပရိသတ်ရာဇာကတော့အင်္ဂါမင်းလက်ထက်ဖခင်ရွှေကျုပ်စားနဲ့မိခင်အချီတော်တို့ကနေမြမတက်ရစ်2034ခုနှစ်မှာမွေးဖွားခဲ့တာလည်းဖြစ်ပါတယ်။ပြုတ်ကပြားလင်းကအမျိုးမျိုးရေးသားခဲ့တဲ့ဂီတစာစုတစ်ဦးဖြစ်ပြီးဖွဲ့ချိုးရေးသားခြင်းမှာတော့ထူးခြားပြောင်မြောက်သူဖြစ်ပါတယ်။ဒုတိယအင်းဝခေညောင်ရမ်းခေအင်္ဂါမင်းလက်ထက်မှာပေါ်ပေါက်ခဲ့ပြီးခြာတာပရိမင်းဟန်တာဝရီမင်းလက်ထက်တိုင်းမင်းလေးဆက်မှာအမှုတန်းခဲ့သူလည်းဖြစ်ပါတယ်။နန်းစာစုဖြစ်ပေမဲ့ထိမှုနန်းဟန်တာမကကျေးလက်တော်တွင်ရာဒလိတွေကိုပိုင်တိုင်ကျွမ်းကျင်သူဖြစ်ပါတယ်။မြမတက်ကရ1114ခုနှစ်မှာတော့ဟန်တာရီဥပယာဇာကအင်းဝကိုတိုက်ခိုက်အောင်မြင်တဲ့အတွက်မင်းနဲ့တကွဝင်ကြီးပရိသတ်ရာဇာကိုဟန်တာရီကိုယူဆောင်ခဲ့ပါတယ်ဝင်ကြီးပရိသတ်ရာဇာမှာလည်းထိုနှစ်မှာပဲကြွေလွန်ခဲ့တဲ့အတွက်သူ့ရဲ့အထိတ်မှတ်ကူကိုတန်လျင်တိုက်ခေါက်စီရီအနီးမှာတည်ထားခဲ့ခြင်းလည်းဖြစ်ပါတယ်ဒီနေ့တင်ဆက်ပေးခဲ့တာကတော့ရန်ကုန်တိုင်းဒေသကြီးတန်လီမြို့နယ်မှာရှိတဲ့ကြိုက်ခေါက်စေးတော်မြတ်ကြီးရဲ့သမိုင်းမှတ်တမ်းအကြောင်းအရာတွေနဲ့အခြားသောသမိုင်းမှတ်တမ်းအကြောင်းအရာတွေကိုတင်ဆက်ပေးခဲ့တာလည်းဖြစ်ပါတယ်။နောက်ရက်ဒီမှာလည်းအခြားသောသမိုင်းမှတ်တမ်းအကြောင်းအရာများကိုတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။